Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း 8:00 ခွဲမှလိုင်းတူ16မီတာ 19.89 MHz ညပိုင်း 8:00 ခွဲမှလိုင်းတူ25မီတာ 17.66 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်စေနိုင်ပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံလူနိုင်ငံသားအပေါင်းတဘာဝပြီးဆက်အာဏာရှင်ဘီတို့ကနေကင်ဝေးပြီးဘေးကင်းလုံခြုံကျန်းမာကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့စစ်ရေးသတင်းအကျဉ်းချုပ်ကိုຫນွေဦးမောင်မှတင်ပြပေးမှာဖြစ်ပါတယ်ရှင်ယခုဆက်လက်ပြီးတင်ဆက်ပေးမှာကတော့ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှထုတ်ဝေသောနိုင်စဉ်စီရေးသတင်းအကျဉ်းချုပ်ပဲဖြစ်ပါတယ်။နိုင်စဉ်စီရေးသတင်းအကျဉ်းချုပ်ကိုတင်ဆက်ပေးပါတော့မယ်။စစ်ကောင်စီတပ်သားကြဆုံ16ဦး၊စစ်ကောင်စီတပ်သားဒဏ်ရာရ10ဦး၊စစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားမှုသတင်းများကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်တွင်ဇူလိုင်လ25ရက်နေ့မနက်7နာရီခန့်ကမတူပီမြို့နယ်လေးမြို့ချောင်းတရာအနီးစစ်ကောင်စီတပ်နဲ့ CDF မတူပီတို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့၍စစ်ကောင်စီတပ်သား9ဦးသေဆုံးခဲ့ပြီး4ဦးဒဏ်ရာရရှိခဲ့သည်။မွန်ပြည်နယ်တွင်ဇူလိုင်လ25ရက်နေ့နေ့လယ်2နာရီ30ခန့်ကတိမ်စဲရမြို့ဝါတက်ခွင်အနီးဟိမ်းမြမာကြောက်မိုင်းတွင်တပ်ဆွဲနေသောစစ်ကောင်စီတပ်သားများအစည်းအဝေးလုပ်ရန်ပြင်ဆင်နေစဉ်ပြည်သူ့ကာကွယ်ရေးတပ်မတော်ဘကိုးခရိုင်တပ်ရင်း3901တပ်ခွဲနှင့်ဝေါ်အဖွဲ့နှင့် KNLA တပ်မဟာတပ်ရင်း3ပူးပေါင်းအဖွဲ့ကအစည်းအဝေးခမ်းမဘားတိုက်တွင်ဂျိုတင်မိုင်းဆင်ထား၍အစည်းအဝေးလုပ်ရန်လူစုချင်းတွင်ဖောက်ခွဲရေးလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်မှုများပြားခဲ့သည်။စကိုင်းတိုင်းတွင်ဇူလိုင်လ24ရက်နေ့မနက်9နာရီ30ခန့်ကအင်းတော်မြို့နယ်အင်းတော်မမ်းမောက်ကားလမ်းပေါ်တွင် 4-wheel car တစ်စီးဖြင့်ကင်းပတ်နေသောစစ်ကောင်စီတပ်သား90ကျော်ပါသည့်စစ်ကြောင်းတစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ပေါင်းစုကကြားဖြတ်တိုက်ခိုက်ခဲ့ရာ 4-wheel ပေါ်မှစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ပြီးစစ်ကြောင်းအတွင်းရှိစစ်ကောင်စီတပ်သား4ဦးသေဆုံးခဲ့သည်။ဇူလိုင်လ24ရက်နေ့မနက်9နာရီခန့်ကအရတော်မြို့နယ်ဇီးပင်လယ်ကျေးရွာအဝင်တွင်စစ်ကောင်စီကား2စီးဖြင့်လာရောက်စဉ်ဒေသခံကာကွယ်ရေးအဖွဲ့ကမိုင်းဆွဲတိုက်ခိုက်သည့်ဖြင့်စစ်ကောင်စီတပ်သားများထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီတပ်သားများမှဇီးပင်လယ်ကျေးရွာသို့ဝင်ရောက်ခဲ့ကနေအိမ်တစ်လုံးကိုမီးရှို့ဖျက်ဆီးခဲ့သည်။ဇူလိုင်လ24ရက်နေ့နေ့လယ်2နာရီ15မိနစ်ခန့်ကရေဦးမြို့နယ်နော်ကုံကုန်းတန်းကုန်းကြီးကျေးရွာအနီးတွင်စစ်ကောင်စီတပ်သားများနှင့်ဒေသခံတော်လှန်ရေးအင်အားစုများထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာရဲဘော်တို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးများခဲ့ကြောင်းသိရပြီးဇူလိုင်လ24ရက်နေ့ကရွှေဘော်မြို့နယ်ဂရော့စိတ်ကျေးရွာတွင်ပြူစောတိအဖွဲ့နှင့်စစ်ကောင်စီတပ်သားများစခန်းချနေထိုင်သောနေအိမ်ကို DUGF, KU ဒဂုံ, Fighter 1 ရွှေဘော် One Day Revolution, Royal Tiger Guerrilla Force, Wolf ရေဦးတို့မှဒရုန်းဖြင့်ပုံချတိုက်ခတ်ခဲ့သည်။ပဲခူးတိုင်းတွင်ဇူလိုင်လ24ရက်နေ့ညနေ 4:40 ခန့်ကတောင်ကုန်းမြို့နယ်မြပင်ကူကျေးရွာနယ်တရက်ပင်ကုန်းကျေးရွာသို့စစ်ကြောင်းထိုးလာသောစစ်ကောင်စီစစ်ကြောင်းအားပြည်သူ့ကာကွယ်ရေးတပ်မတော်တောင်ကုန်းခရိုင်တပ်ရင်း3501တပ်ခွဲတပ်မှတိုက်ခတ်ရာစစ်ကောင်စီတပ်သား9ဦးခန့်တိုက်ဆုံးခဲ့ပြီး4ဦးခန့်ဒဏ်ရာရရှိခဲ့သည်။ဆက်ပြီးစစ်ကောင်စီကျူးလွန်သောရာဇဝတ်မှုများကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တွင်ဇူလိုင်လ25ရက်နေ့ညနေ 9:00 ခန့်ကဖဲခုံမြို့နယ်မိုးပြဲမြို့တွင်စစ်ကောင်စီမှပစ်ခတ်လိုက်သောလက်နက်ကြီးထိမှန်မှုကြောင့်စစ်တော်ရဖုံးကြီးကျောင်းအတွင်ခိုးလုံနေသောအသက်80ကျော်အဖွားတဦးလက်နက်ကြီးစားထိမှန်သေဆုံးသွားခဲ့ကြောင်းသိရသည်။ဇူလိုင်လ24ရက်နေ့ကရွာငံမြို့နယ်နဘန်းကြီးရွာသူဒေါ်အောင်စီကို PDF များအထွတ်ထောက်ပို့လုပ်ပေးနေသည်ဟုဆိုကာစစ်ကောင်စီတပ်ဖွဲ့များကဖမ်းဆီးသွားခဲ့သည်။ဇူလိုင်လ24ရက်နေ့ည8နာရီခန့်ကရွာငံမြို့နယ်နဘန်းကြီးကျေးရွာရှိကိုလွမ်းဝေဤနေအိမ်ကိုပြူစောတိနှင့်စစ်ကောင်စီတပ်ဖွဲ့များမှမီးရှို့သွားခဲ့သည်။ချင်းပြည်နယ်တွင်ဇူလိုင်လ25ရက်နေ့မနက်7နာရီခန့်ကဟာခမြို့နယ်နီလောင်းကျေးရွာတွင်စစ်ကောင်စီတပ်သားများမှစလိုင်းမန်စလန်ဆန်ကိုတနက်ဖြန်အကြောင်းမဲ့ပစ်တက်ခဲ့ကြောင်းသိရသည်။ရခိုင်ပြည်နယ်တွင်
ဇူလိုင်လ25ရက်နေ့ကကြောက်ဖြူမြို့နယ်စနဲမြို့တွင်စနဲမြို့စခန်းမှုရဲအုပ်ကျော်စင်ဝင်းကိုရခိုင်တပ်တော် AA ကဖမ်းဆီးသွားပြီးနောက်စစ်ကောင်စီကဒေသခံအမျိုးသမီး4ဦးအပါအဝင်14ဦးကိုဖမ်းဆီးခဲ့သည်ဖန်စီခံရသူများထဲမှ9ဦးလွတ်မြောက်သွားပြီဖြစ်ကာကြံ9ဦးမှာလွတ်မြောက်မှုမရှိသေးဘဲစနဲမျိုးမှတစဉ်ကြောက်ဖြူတို့ခေါ်ဆောင်သွားခဲ့သည်လွတ်မြောက်မှုမရှိသေးသူများတွင်အမျိုးသမီး4ဦးနှင့်16နှစ်အရွယ်ကလေးတအုပ်ပါဝင်ကြောင်းသိရသည်စကိုင်းတိုင်းတွင်ဇူလိုင်လ25ရက်နေ့မနက် 7:15 မိနစ်ခန့်ကကတာမြို့နယ်ကတာမြို့အနီးရှိကတာကားကြီးကွန်းနှင့်နတ်လိုင်ကျေးရွာကြားတွင်စစ်ကောင်စီမှတိုက်ပွဲမရှိပါဘဲ MI-35 တစ်စီးဖြင့်ဘုံတလုံးကျဲချခဲ့သည်၎င်းမုံသည်အသံမမီပဲမီးများသာလောင်သည်ဟုသိရသည်တနင်္သာရီတိုင်းတွင်ဇူလိုင်လ25ရက်နေ့မနက်တနာရီကန်းကလောင်းလုံမြို့နယ်တွင်စစ်ကောင်စီလက်အောက်ခံရဲနှင့်ပြူစောတိ5ဦးကဒေသခံပြည်သူ2ဦး၏နေအိမ်များသို့တွားရောက်ပစ်တက်ခဲ့သည်မောင်မကန်ရွာနှင့်ရက်မီရက်ဖတ်တဦးဖြစ်သောဦးစော်ဝင်း၏နေအိမ်သို့ကားဖြင့်ရောက်လာပြီးဦးစော်ဝင်းအားနေအိမ်အပြင်သို့ခေါ်ထုတ်ကာဦးကောင်းကိုတိတ်ပစ်ခဲ့ပြီးမနက် 7:30 ကန်းကလည်းလောင်းလုံမြို့နယ်သဘောဆိတ်ကျေးရွာမှဒေါ်ပွားဆိုသူအားလည်း PDF မြန်အားထောက်ပံ့သည်ဟုသောဆက်ဆွဲချက်ဖြင့်တနက်ဖြန်ပြစ်ခတ်တပ်ဖြတ်သွားခဲ့သည်စစ်ကောင်စီလက်အောက်ခံရဲနှင့်ပြူစောတိများ၏ပြစ်ခတ်တပ်ဖြတ်ခြင်းခံခဲ့ရသောပြည်သူ2ဦးမှ၎င်းတို့ရဲရွာများတွင်အေးဆေးစွာနေထိုင်တတ်သောရဲမီရဲဖော်များဖြစ်ပြီးတပ်ဖြတ်ခံရပြီးနောက်၎င်းတို့၏နေအိမ်များမှဖုန်းနှလုံးလက်ဆော့တကွင်းနှင့်ကားတစ်စီးတို့ကိုသိမ်းဆည်းသွားခဲ့ကြောင်းသိရသည်မန္တလေးတိုင်းတွင်ဇူလိုင်လ25ရက်နေ့နေ့လယ်ပိုင်းကတီကြီးတကွန်မြို့နယ်တကွန်တိုင်းအဝိုင်းအနီးရန်ကုန်မန္တလေးလမ်းမြို့အဝင်တွင်စစ်ကောင်စီအင်အား6ဦးမှအမျိုးသား2ဦးအားလက်ထိတ်ကရိုင်းနှက်၍ဖမ်းဆီးကာ Honda Fit အဖြူအောင်ရင်ပေါ်သို့စွဲတင်သွားခဲ့သည်ရန်ကုန်တိုင်းတွင်ဇူလိုင်လ25ရက်နေ့ကအင်းစိန်မြို့နယ်အင်းစိန်အချင်းထောင်တွင်ထောင်စုပမှုဖြစ်ပွားခဲ့ပြီးထောင်မကြီးတပြေဆောင်မှနိုင်ငံရေးအကျဉ်းသား15ဦးကိုရိုက်နှက်ဆစ်ဆီးပြီးတိုက်ပိတ်ရန်ခေါ်ဆောင်သွားခဲ့သည်ရိုင်းနှက်ခံရမှုကြောင့်ဒဏ်ရာရသူများလည်းရှိပြီးလက်တလောအခြေအနေတွင်ထောင်အဝင်အထွက်ကိုပိတ်ဆို့ထားပြီးဂျီ1အဆင့်ရှိသူပါရောက်ရှိနေကြောင်းသိရသည်မှတ်ချက်ရေးပြင်သတင်းတာဝန်ခံများနှင့်သတင်းဌာနများမှဖော်ပြလာသောအချက်လက်များအပေါ်အခြေခံပြုစုထားသည်ယခုတင်ဆက်ပေးခဲ့တာကတော့ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှထုတ်ဝေသောနိုင်စဉ်စည်ရေးသတင်းအချင်းချုပ်ပဲဖြစ်ပါတယ်ကျွန်တော်ကတော့ຫນွေဦးမှာပါခင်ဗျာဆလဒီရေဒီယို UNG ရဲ့နောက်ဆုံးရသတင်းများကိုအေရီမှဖတ်ကြားတင်ပြပေးပါမယ်ရှင်။အခုချိန်ကစပြီးရေဒီယို UNG မနက်ပိုင်းပြည်တွင်သတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါတယ်။ကျွန်မကတော့အေရီပါရှင်။ပထမဆုံးအနေနဲ့လူသက်ခေါင်းဆောင်မင်းအောင်လှိုင်ခေါင်းဆောင်နဲ့အကြံဖက်စစ်အုပ်စုရဲ့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်အပြစ်ပေးအရေးယူဆောင်ရွက်နိုင်မှုမြန်မာပြည်သူလူထုနဲ့အတူဆက်လက်ကြိုးပမ်းဆောင်ရွက်သွားမယ်လို့ CRPH ကသတင်းစကားပါလိုက်ပါတယ်။ဇူလိုင်လ25ရက်နေ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ရဲ့ထုတ်ပြန်ချက်အရစစ်အာဏာရှင်တွေကိုစန့်ကျင်တော်လှန်သူတွေဖြစ်ကြတဲ့ကိုကျော်မင်းယူခေါ်ကိုချင်းမီကိုဖြိုးစရာတော်ကိုလှမျိုးအောင်နဲ့ကိုအောင်သူရစောတို့ကိုတည်တံ့စီရင်လိုက်ကြောင်းသတင်းထုတ်ပြန်ခဲ့မှုပေါ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ညားစွာတုံ့နှုတ်မိပြီး၎င်းတို့ရဲ့မိသားစုဝင်တွေမြန်မာပြည်သူလူထုတို့နဲ့အတူညားစွာဝမ်းနဲ့ကြေကွဲရပါတယ်လို့ဆိုပါတယ်ဒါပြင်လူသက်ခေါင်းဆောင်မင်းအောင်လှိုင်ခေါင်းဆောင်နဲ့အကြံဖက်စစ်တပ်ဟာနိုင်ငံတော်၏အာဏာကိုလက်နက်အားကိုနဲ့ဥပဒေမဲ့လူယူထားတဲ့တရားမဝင်အကြံဖက်အုပ်စုသားဖြစ်ပြီးတော့၎င်းတို့ဟာပြည်သူလူထုရဲ့အခွန်ဘဏ္ဍာနဲ့ဝယ်ယူထားတဲ့လက်နက်အားကိုနဲ့မြန်မာပြည်သူတွေအပေါ်မှာအခုလိုလူမဆန်တဲ့ဖိနှိပ်တပ်ဖြတ်မှုတွေကိုအစဉ်တစိုက်လှုံ့ဆော်နေရရှိတယ်လို့ဆိုပါတယ်နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့ဒီမိုကရေစီကိုထိန်းသိမ်းကာကွယ်ရန်ဆက်အာဏာရှင်တွေကိုစန့်ကျင်တိုက်ပွဲဝင်နေကြတဲ့မြန်မာပြည်သူတွေကိုထိရောက်စွာအားပေးထောက်ခံဖို့နဲ့ပံ့ပိုးကူညီပေးဖို့လည်းအထူးလိုအပ်တယ်လို့ဖော်ပြထားပါတယ်ဒါအပြင်ဥပဒေမဲ့အာဏာလုယူထားတဲ့အကြံဖက်စစ်အုပ်စုကိုတပ်ဆိုးရှေ့စေမဲ့ညီတို့တော်ပူပေါင်းဆောင်ရွက်မှုမျိုးကိုများလက်တွဲလှုံ့ဆော်ခြင်းမပြုဘဲပုံမှန်ထိရောက်တဲ့တန်တမာရေးစီးပွားရေးဖိအားပေးမှုတို့ကိုတိုးမြှင့်လှုံ့ဆော်သွားရန်အထူးတိုက်တွန်းအပ်ပြီးနိုင်ငံတကာအသိုက်အဝန်း၏တုံ့ပြန်ဆောင်ရွက်ချက်တို့သည်မြမပြည်သူတို့ရဲ့အသက်ပေါင်းများစွာကိုကယ်တင်နိုင်လိမ့်မှာဖြစ်ပြီးအဲ့ဒါဟာကမ္ဘာနိုင်ငံတွေကဒီမိုကရေစီကိုမြင်မြတ်တမိုးထားသည်ကိုလည်းတက်သေးပြခြင်းပင်ဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအနေနဲ့ကိုကျော်မင်းယူခေါ်ကိုချင်းမီကိုဖြိုးစရာတော်တို့အပါအဝင်ဒီမိုကရေစီကိုကာကွယ်ရန်ကြိုးပမ်းသူတွေအပေါ်အကြံဖက်စစ်ကောင်စီကတည်တံ့စီရင်ခဲ့မှုအပေါ်ပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချပြီးလူသက်ခေါင်းဆောင်မင်းအောင်လှိုင်ခေါင်းဆောင်နဲ့အကြံဖက်စစ်အုပ်စုရဲ့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်အပြစ်ပေးအရေးယူဆောင်ရွက်နိုင်ရေးမြန်မာပြည်သူလူထုနဲ့အတူဆက်လက်ကြိုးပမ်းဆောင်ရွက်သွားမည်ဖြစ်ကြောင်းထုတ်ပြန်အပ်ပါတယ်လို့ဆိုထားပါတယ်ရှင်
ဆက်လက်ပြီးပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကကြေညာချက်အမှတ်18မြန်ဆောင်2022ကို2022ခုနှစ်ဇူလိုင်လ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။အဆိုပါကြေညာချက်အပြည့်အစုံမှာ2022ခုနှစ်ဇူလိုင်လ23ရက်နေ့မနက်ပိုင်းတွင်ဦးကျော်မင်းယူခေါ်ဦးချင်းမီဦးဖြိုးစီရသောဦးလှမျိုးအောင်နှင့်ဦးအောင်သူရစောတို့အားပြည်ထောင်စီရင်ဆောင်ရွက်ပြီးဖြစ်သည်ဟုအကြံဖက်စစ်အုပ်စု၏ဝါဒဖြန့်ချီရေးလမ်းကြောင်းများမှနေ၍ထုတ်ပြန်ကြေညာခဲ့သည်ကိုတွေ့ရှိရပါသည်။အဆိုပါထုတ်ပြန်မှုနှင့်ပတ်သက်ပြီးအင်းစိန်အကျဉ်းထောင်သို့သွားရောက်စုံစမ်းမေးမြန်းသောမိသားစုဝင်များကိုအကျဉ်းထောင်အာဏာပိုင်များကထုတ်ပြန်ချက်အတိုင်းဖြစ်သည်ဟုအတည်ပြုခဲ့ပြီးကြံရည်သောရုပ်ကလပ်များကိုလည်းပေးအပ်နိုင်ခြင်းမရှိကြောင်းအကြောင်းပြန်ခဲ့သည်ဟုသိရှိရပါသည်88မျိုးဆက်ကျောင်းသားခေါင်းဆောင်တအူဖြစ်ပြီး88မျိုးဆက်ငင်းချမ်းရေးနှင့်ပွင့်လင်းလူအဖွဲ့အစည်း၏ထူထောင်သူတအူလည်းဖြစ်မြမဒီမိုကရေစီရေတက်ကြွလှုပ်ရှားသူတအူးလည်းဖြစ်သည့်ဦးကျော်မင်းယူခေါ်ဦးချင်းမီနှင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တအူးဖြစ်ပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်တအူးဖြစ်ခဲ့သည့်ဦးဖြိုးစီရသောအပါဝင်ဦးလမျိုးအောင်နှင့်ဦးအောင်သူရစောတို့အားတရားဥပဒေမဲ့စွာတပ်ဖြတ်ခဲ့သည့်အကြမ်းဖက်စစ်ကောင်စီ၏လှုပ်ရက်သည်ဥပဒေအရလူချင်းဝတ်စံနှုန်းများအရမိတိနည်းနည်းများလက်တင်ခံနိုင်ပွဲမရှိသောလှုပ်ရက်ဖြစ်ကာအဆိုပါကိစ္စရပ်တွင်တာဝန်ရှိသူတအူးတယောက်မကျန်းတာဝန်ယူမှုတာဝန်ခံမှုရှိစွာဖြင့်တရားဥပဒေနှင့်အညီအပြစ်ပေးအရေးယူခံရစေရည်အတွက်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်နိုင်ငံရေးနီလန်းနိုင်ငံခြားရေးနီလန်းစီနီလန်းစသည့်နီလန်းပေါင်းစုံဖြင့်ထိရောက်ပြင်းထန်သောတုံ့ပြန်ဆောင်ရွက်မှုများကိုစနစ်တကျစီစဉ်ဆောင်ရွက်သွားမည်ဖြစ်သည်။အကျဉ်းထောင်အတွင်းတရားမဲ့တပ်ဖြတ်ခံခဲ့ရသူများအပါအဝင်ရွေးဦးတော်နိုင်ရေးကာလတလျှောက်အကြမ်းဖက်စစ်ကောင်စီမတရားဖမ်းဆီးနှိပ်စက်တပ်ဖြတ်မှုများကြောင့်ကြာဆုံးခဲ့ကြရသည့်ရွေးဦးသူရဲကောင်အားလုံးတို့၏ဂျင်းီးပိတ်ဆက်ခဲ့မှုများအတွက်ကြံရည်သူမိသားစုများမိတ်ဆွေတငယ်ချင်းများအားလုံးနဲ့ထပ်တူပူဆွေးဝမ်းနေရပါကြောင်းဖော်ပြလျက်ဥညွတ်အလေးပြုအပ်ပါသည်။အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ကြာဆုံးသွားကြသောရွေးဦးသူရဲကောင်များ၏ကျေးဇူးခွန်ကိုဥထိပ်ပန်လျက်အကြံဖက်ဖက်စစ်ဝါဒမြမမြေပေါ်မှာအပီးတိုင်အမြင့်ပြတ်ပျောက်ကွယ်သွားစေရေးကိုပြည်သူလူထုနဲ့အတူလက်တွဲမြဲမြံစွာဖြင့်အဆုံးတိုင်တိုက်ပွဲဝင်သွားမည်ဟုတန်ဋိဌာန်ပြုပါသည်။ပြည်သူများမြေပြင်တွင်အသက်ဆုံးတိုက်ပွဲဝင်နေကြသည့်တော်လှန်ရေးရဲဘော်ရဲဘက်များအားလုံးသည်လည်းပူဆွေးဝမ်းနည်းစိတ်နာကျင်ခံပြင်းစိတ်များကိုစိတ်ခွန်အားများအဖြစ်ပြောင်းလဲပြီးတော်လှန်ရေးကိုကြာရနေရမှပါဝင်ကအောင်မြင်ပြီးဆုံးသည့်အထိမဆုံးမနှစ်တိုက်ပွဲဝင်သွားကြမည်ဟုယုံကြည်ပါသည်။ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတော်လှန်ရေးခေါင်းဆောင်များအားယခုကဲ့သို့တရားမဲ့ကျူးလွန်တပ်ဖြတ်သည့်အကြမ်းဖက်စစ်တပ်၏လှုပ်ရည်သည့်နိုင်ငံ၏အကြက်အတဲကိုနိုင်ငံရေးနည်းလမ်းဖြင့်ငြိမ်းချမ်းစွာအပြေရှာရန်လုံးဝဆန္ဒမရှိသည်ကိုထက်မှန်သက်သေထူပြသခြင်းဖြစ်ပေသည်။အကြမ်းဖက်စစ်တပ်အားအပြုသဘောဖြင့်ဆက်ဆံချင်းကပ်ခြင်းသည်လက်ရှိရင်ဆိုင်နေရသည့်မြမနိုင်ငံရေးအကြက်အတဲကိုပြေလည်စေမည့်အဖြစ်ဖြစ်နိုင်လိမ့်မည်ဟုယုံကြည်နေသူများအနေဖြင့်လည်းအကြမ်းဖက်စစ်ကောင်ဆောင်တို့၏သဘောထားအမှန်ကိုနားလည်သဘောပေါက်ကြသည်မည်ဖြစ်သည်။ဒီမိုကရေစီနှင့်လူ့အခွင့်အရေးကိုလေးစားတန်ဖိုးထားကြသောနိုင်ငံတကာအဖွဲ့အစည်းများနှင့်မိတ်ဖက်နိုင်ငံများအနေဖြင့်အကြမ်းဖက်စစ်အုပ်စု၏ရက်ဆက်ကြမ်းကြုတ်သောလုပ်ရည်များရပ်တန့်ပြီးနောက်အနာဂတ်တွင်ယခုကဲ့သို့ကျူးလွန်မှုများထပ်မံပေါ်ပေါက်ခြင်းမရှိစေရန်အတွက်မြမပြည်သူလူထုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအမျိုးသားညီညွတ်ရေးအတိုင်းမဟန်ကောင်စီအမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားညီနောင်အင်အားစုများဒီမိုကရေစီအရေးလှုပ်ရှားရုန်းကန်နေကြသူများနဲ့အတူရပ်တည်ပြီးညံဆန်ထိရောက်သောအကူအညီများပေးခြင်းဖြင့်လူသားမျိုးနွယ်စုတစ်ခုလုံးအပေါ်ချိန်ချောက်လျက်ရှိသည့်အကြမ်းဖက်ဖက်စစ်စနစ်ကိုအဆုံးသတ်ပေးကြရန်တိုက်တွန်းပြောကြားလိုက်သည်။အမျိုးသားညီညွတ်ရေးအစိုးရလိုဖော်ပြပါရှိပါရရှင်။ဆက်လက်ပြီးကိုချင်းမီနဲ့ကိုစရာတော်တို့တင်ကိုဒေါအောင်ဆန်းစုကြည်ကြားသိသွားခဲ့တယ်ဆိုတဲ့အကြောင်းကိုလည်းတင်ပြပေးပါဦးမယ်။ဇူလိုင်လ25ရက်နေ့တရားရုံးအထုံးမှာရှေ့နေရီနဲ့စကားပြောရင်းကိုကျင်မီနဲ့ကိုစရာတော်တို့တင်ကိုဒေါအောင်ဆန်းစုကြည်ကြားသိသွားခဲ့ပြီးစကားသိပ်မပြောတော့ဘူးလို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကဆိုပါတယ်။တင်စကားကြားသိရခြင်းမှာဒေါအောင်ဆန်းစုကြည်မျက်နှာမကောင်းဖြစ်ပြီးစကားအနှဲငယ်ပဲပြောတော့တယ်လို့သိရပါတယ်။ဒါပေမဲ့ကိုကျင်မီနဲ့ကိုစရာတော်တို့ကိုစစ်ကောင်စီကကုတ်မြတ်လိုက်တဲ့အပေါ်မှာတော့ဘာမှပြောမသွားခဲ့ဘူးလို့လည်းသိရှိရပါတယ်ရှင်။ဆလဘီကိုဂျင်မီနဲ့ကိုဖြိုးစီရသောအပါဝင်၄ဦးကိုစစ်ကောင်စီကတည်တံပေးမှုနဲ့ပတ်သက်ပြီး NUG အစိုးရတာဝန်ရှိသူတွေရဲ့သဘောထားထုတ်ပြန်ချက်တွေကိုတင်ပြပေးပါမယ်။အစွမ်းကုန်တော်လှန်ရုံကလွဲပြီးရွေးချယ်စရာမရှိတော့ဘူးဆိုတာကိုရည်ရည်ပြတ်ယုံကြည်ပြီးစူပေါင်းယုံထတွန်းလှန်ကြဖို့ဇူလိုင်လ25ရက်နေ့မှာလူမှုကွန်ရက်ဆာမျက်နှာကနေတဆင့်ပြည်ထရေးဝန်ကြီးဦးမင်ကိုလက်ကရှင်းသားပြောကြားလိုက်ပါတယ်။ကျွန်တော်တို့နိုင်ငံကိုအပြစ်မဲ့ပြည်သူတွေကိုတတ်ချင်တယ်လို့တတ်ပြပြီးကမ္ဘာအလယ်မှာလူသက်သမရနိုင်ငံအဖြစ်လဲတိုက်ခါကြအောင်လုပ်နေပြီလဲဖြစ်တယ်။ကိုချင်းမီ၊ကိုစရာတော်၊ကိုလှမျိုးအောင်နဲ့ကိုအောင်သူရစောတို့ကိုတတ်မှာမဟုတ်ပါဘူး။အပြစ်မဲ့ပြည်သူထောင်ချီတက်၊ကြေးရွာအင်ဂျီထောင်ချီမိရှုဖျက်ဆီးပြီးကြတဲ့ကသူ့ဇာတိရုပ်ကိုပြသထားပြီးဖြစ်တယ်။
ဗတ်စုံချွတ်ချုံကြပြီးလူပီပီတတမရှင်းတန်ရတော့မဲ့ဘွားတွေမှာအစွမ်းကုန်တော်လန်ယုံကလွယ်ပြီးရွေးချယ်စရာမရှိတော့ဘူးဆိုတာကိုကြတိပြတ်ယုံကြည်ပြီးစုပေါင်းယုံထတော်လှန်ကြပါလို့ဝန်ကြီးကဆိုပါတယ်။ကိုချင်းမီကိုဖြိုးစရာတော့ကိုလှမျိုးအောင်နဲ့ကိုအောင်သူရစောတို့ကိုစစ်ကောင်စီကတည်တန်းစီရင်ပြီးဖြစ်ကြောင်းကိုဇူလိုင်လ25ရက်နေ့မှာထုတ်ပြန်ခဲ့တာပါ။ဒီနာကျင်မှုတွေကိုအင်အားဖြင့်ပြောင်းလဲပြီးလက်တွေ့ကျကျတော်လှန်ပြကြပါနေ့စဉ်တော်လှန်မယ်နောက်ကြံမနေကြပါနဲ့အားလုံးလက်သီးတွေကြစ်ကြစ်ဆုပ်တန်ဖြစ်ဖြစ်ညံ့နေတာပဲမဟုတ်လားဒီတစ်ခါဖြစ်နေတဲ့စိတ်ခံစားမှုကိုမထိန်ချုပ်ကြစမ်းပါနဲ့နေ့စဉ်မွေးမြူပြီးစနစ်တကျတော်လှန်ကြစမ်းပါရလို့ပြည်ထောင်စုဝန်ကြီးကထပ်လောင်းပြောပါတယ်အလားတူပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကလည်းပေးဆက်ခဲ့ကြသူများကကွက်ကွက်ကွင်ကွင်ပြခဲ့ကြပြီးဒီဖက်စစ်အာဏာရှင်စနစ်အမြင့်ဆက်တွေကိုလုံးဝပေးလို့မရလူမဆန်သောအာဏာယူများအပြီးပြောက်ကွယ်သွားရမယ်ဒါတို့ပြည်သူအားလုံးရဲ့တန်ထိတ်ထန်ဒါတို့ပြည်သူအားလုံးရဲ့တာဝန်ကြာရနေရကြာရတာဝန်ကိုစက္ကန့်မလက်ကြေကြဆိုအချိန်ဆွဲနေတာတွေတတိထားအာယုံလွှဲနေတာတွေတတိထားသွေးခွဲဖို့လုပ်နေတာတွေတတိထားအားလုံးလက်တွဲမြဲကြမယ်လို့လူမှုကွန်ရက်မှာရှင်းသားပြောကြားလိုက်ပါတယ်ဆက်လက်ပြီးအကြံဖတ်စစ်ကောင်စီကဥပဒေမဲ့တည်တံ့ချမှတ်ခဲ့တဲ့အမိန့်အားပြည်ထောင်စီရင်ဆောင်ရွက်ချက်တနည်းအားဖြင့်ကြိုးပေးတက်ဖြတ်ခဲ့ခြင်းဟာလူမဆန်စွာရက်ဆက်ကြမ်းကြုတ်မှုနဲ့ဥပဒေပါပြဋ္ဌာန်းချက်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်ဖြစ်ပြီးမြူသားညီညွတ်ရဲ့အစိုးရတရားရေးဝန်ကြီးဌာနကရှုံချလိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လုပ်ရည်တွေဟာဒီဇယ်ဥပဒေတွေကိုလေးစားလိုက်နာခြင်းလုံးဝမရှိဘဲ၎င်းတို့ရဲ့လက်ကင်ဒုသပွဲဖြစ်တဲ့တရားရုံးနေနဲ့တရားစီရင်ရေးရန်နေရာကိုအသုံးချနေရက်ပြည်သူလူထုတရက်လုံးရဲ့နေစဉ်လူနေမှုဘဝကိုအညိုအတေအာဃာတကြီးမားစွာနဲ့စနစ်တကျဆက်လက်ချင်းချောက်ဖျက်ဆီးနေခြင်းပဲဖြစ်တယ်။တေတံချမှတ်ခဲ့ခြင်းနဲ့တေတံကိုအတည်ပြုစီရင်ဆောင်ရွက်ရမှာအဓိကတာဝန်ရှိတဲ့အကြမ်းဖက်စစ်ကောင်စီနဲ့တကွပူပေါင်းပါဝင်ဆောင်ရွက်ခဲ့သူတွေအားလုံးဟာပြည်သူလူထုတရက်လုံးကခွင့်လွှတ်နိုင်စရာအကြောင်းလုံးဝမရှိတဲ့ရာဇဝတ်မှုကြီးကိုရည်ရွယ်ချက်ရှိရှိနဲ့ကျူးလွန်ခဲ့ကြတာဖြစ်ပြီးကျူးလွန်ခဲ့ကြသူအားလုံးထိုက်တဲ့ပြည်ထန်အသီးသီးကိုမလွဲမသွေကြာခံစေရမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနကလည်းသဘောထားထုတ်ပြန်ကြေညာလိုက်ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပြည်သူလူထုဟာစစ်အာဏာရှင်ရဲ့အုပ်ချုပ်မှုကိုမခံဘဲအတန်တိတ်တပိတ်တွေမှာပါဝင်ဆင်နွှဲတာည၈နာရီမှာတန်မုံတီတပိတ်ပြုတ်လုတာစစ်တပ်ထုတ်ကုန်တွေကိုစန့်ကျင်တပိတ်မှောက်တာနဲ့လူထုလှုပ်ရှားမှုတပိတ်တွေမှာပါဝင်ခဲ့ကြတာလည်းဖြစ်ပါတယ်ရှင်ဆက်လက်ပြီးအကြမ်းဖက်စစ်ကောင်စီရဲ့လက်ပါစေတွေကသွေးအေးအေးနဲ့တရားဥပဒေမဲ့တပ်ဖြတ်ခြင်းနဲ့ရာဇဝတ်မှုကိုကျူးလွန်ခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်အကြံဖတ်စစ်ကောင်စီရဲ့လက်ပါစီတွေကသွေးအေးအေးနဲ့တရားဥပဒေမဲ့တပ်ဖြတ်ခြင်းနဲ့ရာဇဝတ်မှုကိုကျူးလွန်ခဲ့တာလို့ဇူလိုင်လ25ရက်နေ့နေ့စွဲနဲ့သတင်းထုတ်ပြန်ချက်တရက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်ခဲ့ပါတယ်။သတင်းထုတ်ပြန်ချက်အပြည့်အစုံကတော့အကြံဖတ်စစ်သွေးကြွကောင်စီရဲ့မြန်မာပြည်သူလူထုတရက်လုံးပေါ်အကြံဖတ်တိုက်ခိုက်ဖိနှိပ်နေမှုကိုခုခံကာကွယ်တဲ့တော်လန်ရေးမှပါဝင်တဲ့ဦးချင်မီခေါ်ဦးကျော်မင်းယူဦးဖြိုးစီရတော်ခေါ်မောင်ကျော်ဦးလမျိုးအောင်ခေါ်ကိုမျိုးနဲ့ဦးအောင်သူရစောခေါ်ဦးသူရတို့လေးဦးကိုအကြမ်းဖက်စစ်ကောင်စီရဲ့လက်ပါစေတွေကသွေးအေးအေးနဲ့တရားဥပဒေမဲ့တပ်ဖြတ်ခြင်းရာဇဝတ်မှုကိုကျူးလွန်ခဲ့ကြတယ်။နိုင်ငံတကာနဲ့ဥပဒေဘတ်တော်သားအသီးသီးရဲ့မြစ်တာရက်ခံချက်တို့ကိုအကြမ်းဖက်စစ်ကောင်စီဟာလိလိူရှုပြီး၎င်းတို့ကျူးလွန်နေတဲ့ရာဇဝတ်မှုပေါင်းများစွာတဲ့ကမှတက်တည်ခိုင်မာတဲ့ရာဇဝတ်မှုတစ်ခုကိုထက်မှန်ပြီးကဘာတိကျူးလွန်ပြသခြင်းဖြစ်တယ်လို့ဆိုပါတယ်။စစ်အကြမ်းဖက်တို့ရဲ့ရက်ဆက်စွာတပ်ဖြတ်ခံရသူအာဇာနည်တွေအတွက်မိမိတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့များစွာဝန်းနေရပြီးဥညွတ်ခုံပြုတ်အပ်ပါတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုပ်ကော်မတီကထုတ်ပြန်ဖော်ပြလိုက်ပါတယ်ရှင်။ကိုဖြိုးစရာတော်နဲ့ကိုချင်းမီအပါဝင်လေးဦးကိုစစ်ကောင်စီကတည်တံ့ပေးမှုနဲ့ပတ်သက်လို့ဗိုလ်ချုပ်ခွန်မော်ကိုမင်းကိုနိုင်နဲ့မနီလာသိန်းတို့ရဲ့သဘောထားထုတ်ပြန်မှုတွေကိုတင်ပြပေးပါမယ်။ကိုဖြိုးစရာတော်နဲ့ကိုချင်းမီအပါဝင်လေးဦးကိုစစ်ကောင်စီကတည်တံ့ပေးခဲ့မှုနဲ့ပတ်သက်ပြီးမိုင်မဲတဲ့လှုပ်ရဲလို့ဇူလိုင်လ25ရက်နေ့မှာကချင်လူမျိုးရေးတပ်မတော် KIA ရဲ့ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ခွန်မော်က၎င်းရဲ့လူမှုကွန်ရက်ဆာမျက်နှာမှာရှင်းသားပြောကြားလိုက်ပါတယ်။တကယ်မှန်ခဲ့မယ်ဆိုရင်တော့မိုင်မဲချင်းလို့ပဲပြောရတော့မှာပါ။ရှာကြံပြီးခွင့်လွှတ်ပေးခြင်းသူတွေတောင်နောက်ဆုတ်သွားတော့မှာပါလို့ဗိုလ်ချုပ်ခွန်မော်ကဆိုပါတယ်။ဒါအပြင်တက်ရောက်မှုတိုင်းမှာတံပြန်တက်ရောက်မှုရှိသည်လို့လည်းဆိုထားပါတယ်။အလားတူ88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကလည်းစစ်ကောင်စီကိုအကောင်းဆုံးပြုဟာနဲ့အနိုင်တိုက်မယ်လို့လူမှုကွန်ရက်မှာရုပ်သံတွေတကွာပြောကြားလိုက်ပါတယ်။ဒီသူရဲကောင်း၄ဦးအပါဝင်အသက်ဆုံးရသူတွေအတွက်ဒေါ်လိုင်းအင်အားစုအလုံးပေါ့နော်။မြေပြင်တပိတ်အဖွဲ့တွေရောပြည်သူလူထုရောဒီလုံးကတိုင်းရင်းသားဒေါ်လိုင်းအင်အားစုတွေရောဘယ်သူမှလက်မခံဘူး။ဘယ်အဖွဲ့အစည်းမှလက်မခံဘူး။လက်မခံဘူးဆိုတာမှနော်စာတစောင်ထုတ်ရုံနဲ့ပြီးသွားမဲ့ဇာတ်လမ်းမဟုတ်ဘူးနော်။စကားနောက်မှတရားပါတော့မှာဒါကြောင့်အလုံးအခုတိုင်မင်းနဲ့အကောင်းဆုံးဗျူဟာနဲ့အနိုင်တိုက်မှာကိုတောင်ဝန်ကိုကြေဖို့ပဲဇလက်ဘီကိုချင်းမီရဲ့ဇနီးဖြစ်သူမန်နီလာသိန်းကလည်းတော်လိုင်းအင်အားစုအလုံးပိုစည်းလုံးမယ်လို့လူမှုကွန်ရက်မှာအတိပေးရေးသားပြောကြားထားပါသေးတယ်။ကျမတို့အလုံးပိုချစ်ခင်မယ်ပိုစည်းလုံးမယ်ရန်ကရှင်းရှင်းပြပြအလုပ်တွေစတိုးလုပ်ကြမယ်
ကျဲတွေကျွေတာရှင်သူတွေရက်တက်မှုမဟုတ်ရှုံးနိုင်မှုမဟုတ်ခွန်အားဖြစ်ပြောင်းအာနာရှင်မှန်သမျှဒီမြေပေါ်ရှင်တန်ခွင့်မရစေရလို့မန်နီလာသိန်းကဆိုပါတယ်ကိုချင်းမီနဲ့ကိုဖြိုးစရာတော်တို့ကိုအကြမ်းဖြစ်တဲ့ကအင်အားအလွန်ကျုံတုံးပြီးရန်ကုန်မြို့မှာဖမ်းဆီးခဲ့ပြီးတဲ့နောက်၎င်းတို့နှစ်ဦးအပါဝင်ကိုလှမျိုးအောင်နဲ့ကိုအောင်သူရဆိုတို့နှစ်ဦးကိုလည်းစစ်ခုံရုံးကတည်တံစီရင်ခဲ့တာဖြစ်ပါတယ်။ဇူလိုင်လ25ရက်နေ့မှာမိသားစုဝင်တွေကအင်းစိန်ထောင်ပူဝါမှာတွားရောက်မေးမြန်းစုံစမ်းရာကနေကိုချင်းမီနဲ့ကိုဖြိုးစရာတော်တို့ကိုတည်တံစီရင်ပြီးဖြစ်တယ်လို့အင်းစိန်အချင်းထောင်ကဒုထောင်ပိုင်းကအတည်ပြုခဲ့ပြီးရုပ်အလောင်းတွေပြန်ပေးဖို့ဥပဒေမှာမရှိဘူးလို့လည်းအကြောင်းပြန်ခဲ့တာဖြစ်ပါတယ်ရှင်။ဆလဘီရန်ကုန်မြို့အင်းစိန်အချင်းထောင်မှာအကြမ်းဖက်စစ်တပ်ရဲ့ကျုံးမိန်ပေးမှုကိုမကျေနပ်တဲ့အတွက်ထောင်ဆူခဲ့ပြီးညပိုင်းမှာလည်းရန်ကုန်မြို့မှာပြည်သူတွေတန်မုံပြန်တီးခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ရန်ကုန်မြို့အင်းစိန်အချင်းထောင်မှာဇူလိုင်လ25ရက်နေ့မွန်းလွဲပိုင်းကအကြမ်းဖက်စစ်တပ်ရဲ့ကျုံးမိန်ပေးမှုကိုနိုင်ငံရေးအကျဉ်းသားတွေကလက်မခံဘဲဟစ်ကျွေးအော်ဟစ်ခဲ့ရမှာထောင်ဆူမှုဖြစ်ပွားခဲ့ပြီးထောင်အာဏာပိုင်တွေကရိုက်နှက်ခဲ့တယ်လို့တင်ရရှိပါတယ်။အဆိုပါထောင်ဆူမှုဖြစ်ပွားရာကခေါင်းဆောင်ဆိုသူတွေကိုတီးကြားခေါ်ပြီးတိုက်ပိတ်လိုက်တယ်လို့လည်းစုံစမ်းသိရှိရပါတယ်။အဲ့နောက်ဇူလိုင်လ25ရက်နေ့ည7နာရီကစလို့ရန်ကုန်မြို့ကမြို့နယ်တချို့မှာတန်မုံတီးတဲ့အတန်တွေပြန်လည်ထွက်ပေါ်လာကြောင်းလည်းသတင်းရရှိပါရယ်။ဒါဟာကိုချင်းမီကိုဖြိုးစရာတော်ကိုလာမျိုးအောင်နဲ့ကိုအောင်သူရဆောင်တို့၄ဦးကိုစစ်ကောင်စီကတည်တံပေးပြီးတဲ့နောက်ပြည်သူအတန်ပြန်လည်ထွက်ပေါ်လာတာလည်းဖြစ်ပါရယ်။15မိနစ်ကြာတန်မုံတီးခဲ့ကြပြီးနောက်ဆရာနာရှင်စန့်ကျင်ရေးကြွေးကြော်တန်တွေကိုလည်းကြပြိုင်နဲ့ထဲကြွေးကြော်ခဲ့ကြတယ်လို့သတင်းရရှိပါရယ်ရှင်။အခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါရယ်ရှင်။Radio UNG မှာဆက်လက်အသံလွှင့်နေပါတယ်။အခုဆက်လက်ပြီးတော်လိုင်းတိတ်ကြီးတာအစီအစဉ်အနေနဲ့မင်းကိုနိုင်တဲ့ရဲညီတို့ရေးသားပြီးမွန်းအောင်ဒီဆိုထားတဲ့သွေးမုံတိုင်းလိုအမည်ရှိတဲ့တဲ့ချင်းကိုခန်းစားနားဆင်ကြရမှာဖြစ်ပါရဲ့ရှင်။
ေဖူချိန်မှာခိုးငွေတွေပြန်လို့သွေးမိုးတိမ်တွေပွဲကောင်းပြင်းဒီရဲ့သွေးမုံနိုင်တန်းလေးခပ်ပြီးဟေးကောင်းလွယ်တဲ့ဆောင်းလုံးတွေရောပြည့်ပြည့်ဖို့ဟောက်ပြန်တဲ့လူတန်းစားတွေတိုက်ခါပြစ်ဖို့ကိုယ်မုံနိုင်တိုင်းခတ်နေပြီရေဒီယို UNG သောတာရှင်များရှင် PVTV ရဲ့နေ့စဉ်သတင်းများကိုတော့ထထအိန္ဒြာအောင်မှဖတ်ကြားတင်ပြပေးထားပါတယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့သခိုင်းတိုင်းမုံတိုင်းမင်းရွာအကြမ်းဖက်ခံရမှုဖြစ်စဉ်နဲ့အမျိုးသား29ကိုညှဉ်းပန်းနှိပ်စက်ပြီးတော့အဆုလိုက်အပြုတ်လိုက်မိရှုတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်ကိုအမိတ်ပေးကုတ်ကဲသူဟာဒုတိယဗိုလ်မှူးကြီးထွန်းလင်းအောင်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းပါမေလ10ရက်နေ့22ရက်ကြာမှာဖြစ်ပွားခဲ့တဲ့သခိုင်းတိုင်းမုံတိုင်းမင်းရွာအကြမ်းဖက်ခံရမှုဖြစ်စဉ်နဲ့အမျိုးသား29ကိုညှဉ်းပန်းနှိပ်စက်ပြီးတော့အဆုလိုက်အပြုတ်လိုက်မိရှုတပ်ဖြတ်တဲ့ဖြစ်စဉ်ကိုကျူးလွန်ခဲ့ကြသူတွေဟာတိုက်ကြီးမြို့နယ်အခြေစားချင်းမြန်တရင်ခမရ900ကတပ်သားတွေဖြစ်ပြီးတော့အမိတ်ပေးကုတ်ကဲသူကဒုတိယဗိုလ်မှူးကြီးထွန်းလင်းအောင်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဝန်ကြီးဌာနကဇူလိုင်လ23ရက်မှာထုတ်ပြန်ခဲ့ပါတယ်အကြမ်းဖက်မှုကြောင့်သေဆုံးခဲ့ရသူအမျိုးသား29ဦးရှိခဲ့တဲ့အနက်19ဦးကိုမုံတိုင်းမြွာမှာပြန်လည်ရှာတွေ့ခဲ့ပြီးတော့ကျန်တဲ့10ဦးကိုအင်းပင်မြွာမှာပြန်လည်တွေ့ရှိခဲ့တာဖြစ်ကအကြမ်းဖက်စစ်ကောင်စီကျူးလွန်ခဲ့တဲ့ရာဇဝတ်မှုအပြည့်အစုံကိုစုစည်းထားရှိအောင်မကတရားမျှတမှုရရှိဖို့နဲ့အပြစ်ပေးအရေးယူနိုင်ရေးကိစ္စရပ်တွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်မေလ10ရက်17ရက်နဲ့22ရက်3ရက်တာကာလအတွင်းသခိုင်းတိုင်းခြေဦးမြို့နယ်မုံတိုင်းပင်ကျေးရွာမှာရှိတဲ့ပြည်သူတွေဟာအကြမ်းဖက်စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပြင်းထန်စွာခံခဲ့ရတဲ့အပြင်ရွာသားတွေကိုနှိပ်စက်ညှဉ်းပန်းပြီးတော့အစုလိုက်အပြုံလိုက်မိရှုတပ်ဖြတ်ခြင်းကိုခံခဲ့ရတာပါအကြမ်းဖက်စစ်ကောင်စီတပ်တွေတပ်ဖြန့်ဝင်ရောက်လာချိန်မှာရွာသူရွာသားတွေကဖုံးကြီးချောင်းဝင်းအတွင်းကိုဝင်ရောက်ပုံခုခဲ့ကြတာကိုအကြမ်းဖက်စစ်တပ်ကသိရှိသွားပြီးတော့တာသနိကအစအဦးအတွင်းကိုဝင်ရောက်ကပြည်သူတွေကိုလက်ပြန်ကျွတ်တော့မျက်နှာကိုပဝါရီစီပြီးတော့လူသားတိုင်းအတွင်းဖမ်းဆီးခေါ်ဆောင်ကပြည်သူတွေရဲ့နေအိမ်တွေကိုလမ်းပြခိုင်းပြီးတော့ရွှေငွေနဲ့အဖိုးရံပစ္စည်းတွေကိုယူဆောင်ပြီးတဲ့နောက်ရရဲ့ဆက်ဆက်တပ်ဖြတ်ခဲ့တာဖြစ်ပါတယ်အမျိုးသမီးတွေကိုတော့မိရှုတက်ဖြတ်ခြင်းမရှိခဲ့ပေမဲ့ဖမ်းဆီးပြီးတော့လက်ပြန်ကြိုးတွေတော့ကဆယ်ရက်ကနေ၁၂ရက်နေ့အထိ၂ရက်တိတိအလုံးပိတ်အခန်းနဲ့ထည့်သွင်းဖမ်းဆီးပြီးတော့အစာရေစာငတ်ပြီးတည်စေဖို့ရည်ရွယ်ချမ်းဖတ်ခဲ့တယ်လို့သိရပါဗျ။အစိုးရပြုံလိုက်တက်ဖြတ်ခြင်းရာဇဝတ်မှုဟာကြီးလေးတဲ့ရာဇဝတ်မှုဖြစ်တဲ့အပြင်လူသားမျိုးနွယ်တစ်ခုလုံးပေါ်ကျူးလွန်တဲ့ရာဇဝတ်မှုစစ်ပွဲဆိုင်ရာရာဇဝတ်မှုလူမျိုးတုံးတက်ဖြတ်မှုစတဲ့ရာဇဝတ်မှုအားလုံးရဲ့သတ်မှတ်ချက်နဲ့အကျုံးဝင်တဲ့ပြစ်မှုကျူးလွန်ခြင်းမျိုးလည်းဖြစ်ပါတယ်။ဒီလိုဆိုးရွားတဲ့ရာဇဝတ်မှုတွေကိုကိုတိလက်ရောက်ကျူးလွန်သူတွေကျူးလွန်ရင်ခိုင်းစေသူတွေကိုထိရောက်ကြီးလေးတဲ့ပြစ်ဒဏ်ပေးနိုင်ဖို့တိကျသေးကြတဲ့သတင်းအချက်အလက်တွေရရှိထားပြီးတော့ပြစ်ဒဏ်ချမှတ်နိုင်ရင်အင်တိုက်အားတိုက်ဆက်လက်လှုံ့ဆော်သွားမှာဖြစ်တယ်လို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကဖော်ပြထားပါတယ်။ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 18.9 MHz ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တွေမှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီမြန်မာနိုင်ငံလူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြကုန်ပါတယ်ရှင်မ
မြေသားညီငယ်ရေးအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့လူပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်